ဆက်တက်ဒီအရသာအစိုးရအတွက်လမ်းဖွင့်ပေးမှာဖြစ်လာကြအောင်လက်ရှိနိုင်ငံရေးဆွေးနွေးပွဲမှာနှုတ်ထွက်ပြီးနိုင်ငံရေးနဲ့တော်လိုင်းရေးအဖွဲ့များကိုအသွင်ကိုပြောင်းရေးအစိုးရဖွဲ့ခွင့်ပြုမှာဖြစ်ကြောင်းဆိုတဲ့အာဏာရေးစစ်ကောင်းဆောင်ဗိုလ်ချုပ်ကြီးအရဖာအေဗာဟန်ပြောကြားခဲ့တာနဲ့ပတ်သက်ပြီးအေဂျင်စီကတင်ပြရသိရပါတယ်ကျွန်တော်30ရက်နေ့ကလေးကခရမ်းမြို့တော်တဝိုင်းစေဟုတ်ချုပ်ရေးအဆုံးသတ်ဖို့တောင်းဆိုတဲ့ဆန္ဒပြပွဲများအကြီးအကျယ်ဖြစ်ပွားခဲ့ပြီးနောက်ယခုတည်တဲ့မှဇွန်လလ4ရက်နေ့တွင်အထက်ပါတိုင်းဆူဒန်စစ်ဗိုလ်ချုပ်ကြီးရဲ့ပြောကြားချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဆန္ဒပြပွဲများကိုလုံခြုံရေးတပ်ဖွဲ့ရဲ့ဖြုတ်ခွင်းမှုကြောင့်လူကိုယ်ဦးသေဆုံးပြီးအနည်းဆုံး629ဦးဒဏ်ရာရခဲ့ကြောင်းဆူဒန်ဆရာဝန်များကော်မတီကပြောကြားခဲ့ပါတယ်။မိမိတို့လက်နက်ကင်တပ်ဖွဲ့တွေဒီမိုကရေစီအတွင်းကူးပြောင်းရေးလမ်းကြောင်းတွေရည်တည်မှာမဟုတ်ကြောင်းဆူဒန်ပြည်သူများအနေနဲ့သူတို့ကိုအုပ်ချုပ်မဲ့သူများအားရွေးချယ်တဲ့ရွေးကောက်ပွဲဖြစ်မြောက်ရန်အတွက်စစ်တပ်ရဲ့ကတိကိုကိုအခိုင်အမာပြုပါကြောင်းအေဗာဟန်ကရုတ်တံလိုက်မိကုန်းတွေပြောကြားခဲ့တာဖြစ်ပါတယ်။မိမိဦးဆောင်တဲ့လက်ရှိအချုပ်အခြာအာဏာပိုင်ကောင်စီအစိုးရအသစ်ဖွဲ့စည်းပြီးတဲ့အခါဖျက်သိမ်းမယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။အစိုးရအသစ်ဖွဲ့စည်းပြီးတဲ့အခါမိမိတို့ကစစ်တပ်အစစ်မြင့်ကောင်စီဖွဲ့စည်းပြီးလုံခြုံရေးနဲ့ကာကွယ်ရေးတာဝန်များကိုအစိုးရနဲ့သဘောတူညီမှုယူကာဆက်ဆက်တောင်းများဖြင့်ဆက်လက်ထမ်းဆောင်မှာဖြစ်ကြောင်းနိုင်ငံရေးဆွေးနွေးပွဲမှာစစ်တပ်နှုတ်ထွက်ရခြင်းမှာနိုင်ငံရေးနည်းလမ်းဖြင့်အစိုးရဖွဲ့နိုင်ရည်ရွယ်ကြောင်းသူကဖြည့်ဆွတ်ပြောကြားခဲ့ပါတယ်။ဒါ့အပြင်ပြည်သူများအတွက်ဒီမိုကရေစီအတွင်းကူးပြောင်းရေးလမ်းကြောင်းပေါ်လို့ပြန်တင်ပေးနိုင်ရန်အလေးအနက်ဆွေးနွေးမှုများချက်ချင်းစတင်ရန်အေဗာဟန်ကတောင်းဆိုခဲ့ပါတယ်။တွဲဆောင်ဆွေးနွေးမှုရလဒ်များကိုအကောင့်နဲ့ဖော်တော့ရန်ဆူဒန်စစ်တပ်ကကတိပြုထားတော်လဲအနာဂတ်နိုင်ငံရေးအခန်းကဏ္ဍတွင်စစ်တပ်ကမိများပါဝင်မယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းပြောကြားခဲ့ခြင်းမရှိပါဘူး။2021ခုနှစ်အောက်တိုဘာလတွင်ဆူဒန်နိုင်ငံမှာစစ်တပ်အာဏာသိမ်းပြီးကတည်းကအာဏာပိုင်များသည်အပတ်စဉ်လမ်းပေါ်တွင်ဆန္ဒပြပွဲများကိုနှိမ်နှင်းခဲ့ရာကလေးတဲ့ငယ်18ဦးအပါအဝင်113ဦးထိအသေးပြောက်ရှိခဲ့ပါတယ်။ဆန္ဒပြသူများအနေနဲ့စစ်တပ်ကိုအာဏာဆက်လက်မတည်မြဲစေလိုတော့ကြောင်းအဂျာစီလာသတင်းထောက်ဟီဘာမော်ဂန်ကဆူဒန်မြို့တော်ခါရွမ်းမှာသတင်းပေးပို့ထားပါတယ်။ယခုဗိုလ်ချုပ်ကြီးအေဗာဟန်ကြေညာချက်တွေစစ်တပ်ဆန့်ကျင်တဲ့ဆန္ဒပြသူများကိုကျဉ်းနှက်နှစ်သိမ့်မှုမပေးနိုင်ကြောင်းမော်ဂန်ကသတင်းသုံးသပ်ခဲ့ပါတယ်။Quiero ver cómo es.